ကချင်ပြည်နယ်မြစ်ကြီးနားခရိုင်အတွင်းမှာဆန္ဒမဲပေးပိုင်ခွင့်ရှိသူ၃သိန်း၆တောင်းကျော်ရှိတဲ့အတွက်မဲယုံပေါင်း၃၀၄ပါးထားရှိသွားမယ်လို့မြစ်ကြီးနားခရိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရုံးကပြောပါရယ်ခရိုင်အတွင်းမှာမဲဆန္ဒရှင်စီးရင်တွေကိုဒုတိယအကြိမ်ဖြစ်အော်တိုဘားလ၁ရက်နေ့ကနေ၁၄ရက်နေ့အထိရက်ွက်ကျေးရွာကော်မရှင်အဖွဲ့ခွဲရုံးတွေမှာထုတ်ပြန်ကြေညာခဲ့
ဒါပြင်ရှမ်းပြည်နယ်မြပိုင်းမူဆဲခန့်အတွက်မှာလဲမဲဆနာရှင်၃သိန်း၂000ကျော်အတွက်မဲယုံမောင်၃500ပြင်ဆင်ထားတယ်လို့မူဆဲခန့်ရွေးကောက်ပွဲကော်မရှင်ကပြောပါရယ်မဲယုံတရုံတိုင်းမှာလဲမဲယုံတာဝန်ထမ်းဆောင်မှု၁၀ယောက်ကိုဗစ်ကာကွယ်ရေးအတွက်ဆေးဖြတ်မှု၁၀ယောက်နဲ့တိုင်းဒါကိုယ်စားလှယ်၁မျိုးအတွက်၂ယောက်စီစီစဉ်ထားတယ်လို့သိရပါရယ် အဲ့လိုမဲယုံအသီးသီးမှာတာဝန်ထမ်းဆောင်ဝင်နှံတွေကိုအော်တိုဘာလ၂၃ရက်နေ့ကနေအော်တိုဘာလ၂၈ရက်နေ့အထိကျမကြီးတမတ်ချက်တွေနဲ့အညီရက်ခွဲပြီးတင်နန်းပြုလုပ်ပေးသွားမှာဖြစ်ပါရယ်ရှင်